사람은 남들 눈에 내 말이 지어라. 내 처세죠. 너드미드가 스페셜에 두자가 내 애미랑 빠래 장구 겹자 돌아래. 샘지네 명바이 남들 눈에 말이 지어마. 내 턴은 세트쿠니 이빌라드윈 샘지 또때의 바디 SSPB 댄 아뮤다 룸여이 담으로 DNLE 뿌봉 푸네. 샘지네 두렁이 깡시 RDSS2 딱버리장 말이 지어라 나아줘 아빠웬 빨롱네 청사 우수가 루이 내통요 디본의 남두리로 컷빈이 자야와래. 아시 SS 대포원이 요아래 원라비 요아간이 턱과 카이나죠. 도로 컷빈게야라루 디본묘고 컷빈 역시라래 미미폴루래 클림비긴데 우가 아르페고 비어바래. 시래 바람 쟤너 인테마 띠띠에 띠로우니오 인테마 타라 너태 로쿠리 와 띠로 성부 바람 쟤너 인테마 사파리요 산리엄 바람 시요 나 컵 시리 오 이네도 아따 컵 디네마 따 컵 나 컵 시리 어디야 아야 세이나 로버 킬루 로킬레메 띠우 드미로 바마로 로 쥬에 드로 땅 사레 드미로 쥬에라베 드루 로 땅블로 땅땅 드미로 레 쥬에라베 비신 나쾌 쥬에비 드루 빠센 따땅시 드루 나 땅 나 창 베리비 ကလူကလူလောက်ချင်လည်းမတည်ဘူးလို့အမီတို့ကလူလောက်ချင်လည်းမတည်ဘူးလို့ခံစားရတာစစ်ကြောင့်နေရင်မိလောင်ပြစီပြီးထွက်ပြေးနေရတဲ့ကျေးရွာသားတွေရဲ့နေ့စဉ်လူမှုဘဝထိခိုက်ခံစားရလို့တိုက်ပွဲတွေအဆုံးသတ်စေခြင်းမီလို့မန်ဆာရွာသားတအုပ်ကပြောပါတယ်ဒီနေ့ဆက်ပြောမှာနောက်နေ့မှာစားရမှာမို့ကျေးရွာနေ့မှာတိုက်ပွဲတွေမလုပ်ကြဘူးလေသူကတောင်းဆိုပါတယ်ပြောချင်တာတော့ပဲပဲလေ မလုံတော့နဲ့ဒီတိုက်ပွဲတိစားကြတော့လုံတို့တိုက်ပွဲဖြစ်လဲဂျာနဲ့နေရာတော့ဖြစ်ပါဦးရွာသားရွာသူရွာသားနဲ့နာတဲ့နေရာတော့မလုံပါနဲ့အဲ့လိုတောင်းပါပါတယ်ကျွန်တော်တို့ဖြစ်စေချင်တယ်အဲ့လိုပဲအဖွဲ့ဖြစ်ဖြစ်ဟိုရွာသူရွာသားကြတော့သူ့ကိုတောင်းပါပါတယ်ရွာသူရွာသားရှိတဲ့နေရာဘာမလုံနဲ့အဲ့လိုတနာပေးပါဦးရွာသူရွာသားကို မေလ19ရက်ဥစုအတွင်းမှာရှမ်းပြည်တိုးတက်ရေးပါတီ SSPB နဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RDSS တပ်တွေအကြားတိုက်ပွဲထပ်ဖြစ်လို့ဝန်ဆိုင်ကြီးကဥစုအတွင်းကဒေသခံတထောင်လောက်ထပ်မံထွက်ပြေးခဲ့ရပါတယ်။ဒါကြောင့်နမ်ဒူနဲ့ဒီဘောမျိုးနဲ့အတွင်းမှာတိုက်ပွဲတွေကြောင့်ထွက်ပြေးနေရသူဦးရေ3000လောက်ရှိလာပြီဖြစ်ပါတယ်။ကြေးရွာသားတွေကတိုက်ပွဲတွေရပ်ဖို့မျှော်လင့်ကြပါမယ်။လက်
อุชุยเนี่ยมีแต่มาลาไปแล้วลงจินตัวลงเด้อปิดดูดูทุเรค่อยช้าเลยพี่เจอรถค่อยซีแล้วปัดเด้อปิดดูดูทุมันก็มีไล่หลานซินเลยเอ้ยจอมรู้เจอรถที่ไต่ป้ายมันลงมาผิดเด้อเช่นนี้ยาวจ้าเลยเจอรถยี่มันเช็คกันรู้ที่ตั้งยันได้เลยไต่พุ่มหูเจอรถลูชินเด้อกูไปเจ้าท่านคนกูไปลูนักคนกูลูชินเด้อลูไอ้เด้อลูชินเด้อได้จังเจอรถตัวใหญ่เลยพี่ดอจรรย์ตัวใหญ่เช่นเช่นกูลายออกไต่ขึ้นได้เพื่อสิมันจะมีอะไรส่วนเลยจรรย์ปูบางไปไต่ถ้วมาพี่บ้านเลยที่ที่ไต่ป้ายดอจรรย์เลยสิ่งที่มาดมก้องวะเนาะไต่อะไรสิ่งที่มาดมก้องเบาตายไหมมันไต่มาพี่ได้เช่นนี้ยาวได้เช่นมาจรรย์ไต่อะไรพี่บ้านเลยอุตส่าห์สู้อะไรกันตายนั่นเล่นกันสิพูนเองแต่ในงานลูกเด็กตั้งแต่มุ่งเสียสายเอ็นซีกูเล่นมาเยอะเลยเท่ามาอาจจะเสียจับเลยป้องเงี้ยว่าเองเอ็นซีมาเล่นมาทุบไปเลยนับไปทั้งนั้นชีเลยอาจจะเสียจับเลยอ่ะแชมป์ปีนับไปนั่นคำยูเน่จอมเอ็ตีบอลเนี่ยนั่นดูมีเนื้อรู้เปลี่ยนเลยวันยาวแค่ปีแต่มีการลุ้นเอาอีกแต่เปลี่ยนเลยเนี่ยได้บริสันเป็นผู้ว่าเกี่ยวว่าอาจจะเสียสิ่งเนี่ยแชมป์ปีนับไปกูเวนมาลาบุมีแต่ยังแข่งกันไปไหมอาจจะจะไปลีกาสู้เวนลาเกลูแต่ไปสับเพียร์อะไรที่อันนี้ลีกาเปลี่ยวไปแล้วที่ไหนกันยังจะเด็กกันละมาแต่ยังชิ้นยังไม่ได้ชิ้นไปไหมอาจจะจะทุ่งสินเนี่ยเด็กกันลูรูบอพี่ในมือจังเปลี่ยนเลยแต่เนี่ยอะไรที่อันนี้ลีกาจุ่ยมือบุมือจูตาพุ่งจูก็เปลี่ยวไปอันนั้นเป็นอะไรกันละมาพี่ดูรูดูดี
စ်ပေးတာကိုတနိုင်ငံလုံးအနှံ့ပြခံရတဲ့အချိန်မှာတော့ကျွန်တော်ဒီလို EU တိုင်းနာချင်းချင်းတိုက်ပွဲဖြစ်ဖို့ကတော့လုံးဝမတင်ကြတဲ့အချိန်မျိုးပါ။ဒါပေမဲ့လည်းကျွန်တော်တို့ကအဲ့ဒါကိုမလွဲမချောင်းတာနဲ့ဖြစ်နေရတယ်။ကျွန်တော်တို့နဲ့ ASEAN နဲ့တိုက်ပွဲဖြစ်နေတာကဒီအခုအနာတိုင်းတဲ့ကာလမှာလည်းမဟုတ်ဘူး။ပြီးခဲ့တဲ့2016ခုနှစ်RCFS အနေနဲ့ကျွန်တော်တို့ဒီကအတွင်းထဲမှာတော့ကြောက်မဲဒီပေါ်နောက်သူစားဖြစ်ဒီရမရတော့ဒီတက်ထိုးလာပြီးတော့မှနည်းနည်းချက်တဲ့အပြင်ကိုလူထုတွေအပေါ်မှာလည်းတော့မတရားတဲ့ဖြစ်ကန်တာဖြစ်နေချက်ချင်းမှုတွေလုပ်တယ်။ဒါတလုံးလုံးကပဲကျွန်တော်ပိုက်ပွဲမှာဖြစ်တော့အိမ်ဒီမီရှုဖြစ်တာပဲဒါတက်တည်ပါပဲ။ပြီးရင်လူထုစီရဆန်းတော့စီတော့မျိုးမျိုးဖြစ်နေလူထုရောဖန်စီလူတို့ရဲ့တော့လာကန်တမှုတွေပိတ်ပင်စားတဲ့အမျိုးတွေလူခင်ချပေါ့ရဖြစ်တော့ကျွန်တော်တို့အနေနဲ့လည်းဒါညီနိုင်ရလည်းမရအောင်ဆိုတော့ကျွန်တော်တို့မှဒါလည်းပိုက်ယုံမှတပါမရှိဘူးကျွန်တော်တို့လည်းအဲ့ဒါကမတတ်နိုင်ဘူးဒီလိုအခြေအနေကျွန်တော်တို့ရဲ့ data ခံလူထုတွေအာဆီယံရဲ့ဖြစ်နေတဲ့ညီမနေဆက်မှုကျွန်တော်တို့လွတ်မြောက်အောင်တော့ကျွန်တော်တို့ကတိုက်ရမှာပဲကျွန်တော် data ကိုကျွန်တော်ကကွဲရမှာပဲဆိုတဲ့အနေနဲ့ဖြစ်ပါတယ် data ထဲမှာတိုက်ပွဲတွေရော့ချဖို့အတွက် RCSS နေနဲ့သူတို့မူလ data ရှမ်းပြည်တောင်ပိုင်းကိုစုခွာဖို့SSPB နဲ့တရားနယ်အလေးခေါင်းဆောင်တွေကတောင်းဆိုထားပါတယ် RCSS ဘက်ကတော့ရှမ်းပြည်နယ်မြောက်ပိုင်းဒေသမှာရှိတဲ့ရှမ်းလူလူကတောင်းဆိုလို့သူတို့အဖွဲ့အစည်းနဲ့လာရောက်ရတာဖြစ်ပြီးသူတို့ရဲ့တပ်စခန်းတွေကို SSPB နဲ့တရားနယ်အလေးတပ်တွေကလာရောက်တိုက်ခိုက်လို့တိုက်ပွဲဖြစ်ရတာလို့ပြောပါတယ်လက်ရှိကာလတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီး RCSS တပ်ဖွဲ့တာဝန်ရှိသူတွေကို RFA ကဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်လည်ဖြစ်ဆိုတာမရှိပါဘူးစစ်ဘေးဒုက္ခတွေကိုကူညီပေးနေတယ်။ရှမ်းမြောက်ခြေဆိုင်အမြင်ဖော်လို့တဲ့ရှမ်းလူနဲ့အမျိုးသမီးတို့ကတော့လက်ရှိနိုင်ငံရဲ့အကြက်တဲ့ကာလမှာတိုင်းရင်းသားလက်နက်ကိုင်အချင်းချင်းတိုက်ပွဲတွေမှာဖြစ်တင်ဘူးလို့ပြောပါရတယ်။အခုနိုင်ငံရေးအခြေအနေရမှာပို့ပြီးတော့ဒီတိုက်ပွဲရှုပ်ခဲ့တဲ့အချိန်မှာစစ်နိုင်ရေးအချင်းချင်းပုံမတိုက်ဆင်ချင်ဘူး။ဒါနဲ့ကျွန်တော်တို့လိုမျိုးဟိုပါပေါ့ပြောရရင်ကျွန်တော်မှလည်းဒီကိုယ်သမိုင်းကြောင့်လည်းတိတိကျကျတိထားတော့တချို့ခါလေဆိုရင်လည်းပြောရလည်းခက်ခဲတာရှိတာပေါ့နော်။တို့မှလည်းတို့အကြောင်းတရားနဲ့တို့ရှိတဲ့အတိုင်းပဲဖြစ်နိုင်ရင်တော့ကျမတို့ကဒီလိုမျိုးချုပ်ပြနေတဲ့အချိန်မှာအချစ်ချင်းတိုက်တာတွေပြီးတော့ပြည်သူလူထုပေါ်ပြီးတော့ဒုက္ခရရောက်နေတဲ့ဂျာကပေါ်ဒုက္ခရောက်တာမျိုးဖြစ်စေချင်ဘူးပေါ့နော်။ရှမ်းပြည်ညီညွတ်ရေးကော်မတီအတွင်းမှုအဖွဲ့မှပါဝင်တဲ့ SNLD ပါတီအတွင်းမှုဆိုင်းကြောင်ညွန့်ကလည်းရှမ်းတိုက်ချင်းရဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးညှိနှိုင်းပေးပေမဲ့ခဏပဲတိုက်ပွဲတွေရပ်တန့်ပြီးမြေပြင်မှာတော့ပြန်တိုက်နေတာဟာစဉ်းစားစရာဖြစ်နေတယ်လို့ပြောပါရယ်။ဒါနဲ့ပတ်သက်ပြီးနောက်ဘက်ကနေလက်စော်တဲ့အဖွဲ့တွေများရှိနေမလားဆိုတာကိုလည်းတန်တရားဝင်မိတယ်လို့သူကပြောပါတယ်။လက်နက်ကင်ချင်းချင်းတက်တနာပြေလည်နိုင်ရေးကိုတော့သူတို့အဖွဲ့အနေနဲ့ညီလဲမောက်ဆုံနဲ့ကြိုးစားနေတယ်လို့လည်းစိုင်းကြောင်ညောင်းကပြောပါတယ်။တန်ပလောင်အမျိုးသားပါတီဗဟုဥက္ကဋ္ဌတာခွင့်ကြီးကတော့ဆွေးနွေးအဖြစ်ရှာမှုကပဲဒီတက်တနာကိုပြေလည်နိုင်စေမှာဖြစ်တယ်လို့ပြောပါတယ်။ဘာသူကြီးကံဖြစ်တာနော်အသူကြီးပိုက်ခိုက်တာလားလို့ဘာလို့ဒီကလုံးဝမမကောင်းပါဘူးနော်ဘာဖြစ်လဲဆိုတော့အဲစစ်သားစက္ကရာအသူကြီးပိုက်ပွဲလို့ဘာလို့ဖြစ်ကြလဲအဲဒါကြတော့သက္ကနာပေါ့နော်အဲဒီကအထင်လာလာလားဒီသူတော့နော်ပိုက်ပွဲလာဖို့ကအဒီကသူကဆင်းနေခုလို့လေနော်နိုဝင်ဘာမှာရှမ်းပြည်နယ်မြောက်ပိုင်းနိုင်ခံမြို့နယ်မိုင်ဝီကျေးရွာတွင်စတင်ဖြစ်ပွားခဲ့တဲ့ DNL နဲ့ RCSS တိုက်ပွဲအပြီးမှာရှမ်းပြည်နယ်အတွင်းတိုက်ပွဲတွေခက်ခဲဖြစ်လာပါတယ်။တိုက်ပွဲဖြစ်တဲ့နိုင်ခံကြောင်မင်းစတဲ့ဒေသတွေကရှမ်းနဲ့တအားတိုင်းရင်းသားတွေကမှလူမျိုးရေးဆန်တဲ့ပဋိပက္ခတွေကိုဥတီလာနေတဲ့အတွက်ရှမ်းနဲ့တအားလူငယ်တွေကပူးပေါင်းပြီးဒီဖြစ်စဉ်ကိုထိန်းသိမ်းခဲ့ကြပါတယ်။2015ကနေ2019နှစ်ကုန်အထိရှမ်းပြည်နယ်အတွင်းကနိုင်ငံမြို့နယ်မိုင်းဝီကျေးရွာ၊ကြောင်မဲမြို့နယ်တော့ဆန်း၊ညောင်မောင်းကျေးရွာ၊နမ်လူမြို့နယ်အတွင်းကပန်းလုံးမန်းကြံကျေးရွာမှာ ACSS နဲ့တရားနယ်တွေတက်ပြီးတိုက်ပွဲပြင်းထန်ခဲ့ပြီးအရသာထိခိုက်မှုတွေလည်းရှိခဲ့ပါတယ်။2018အပြီးမှာတော့ရှမ်းပြည်တော်တဲ့ရေးပါတီ SSPB နဲ့တရားနယ်တွေတက်တွေပူးပေါင်းခဲ့ပြီးနမ်လူမြို့နယ်ထဲမှာအထူးတကွာလှုပ်ရှားလာခဲ့ကြပါတယ်။ဒါဟာလည်းစစ်ပွဲအခြေခံပြီးတစ်ဖက်ဘက်ကလူထုကိုဖိနှိပ်တာမျိုးမဖြစ်အောင်လူမျိုးရေးဆန်တဲ့အမြင်တွေဖြစ်အောင်လို့မဟာမိတ်အချင်းချင်းထိမ့်သိမ့်တဲ့အနေနဲ့လ
တော့ရှာရလို့ SSPB ကပြောပါတယ်။တိုက်ပွဲတွေရတဲ့ရင် SSPB နဲ့ RCS တပ်တွေဆွေးနွေးကြတာရှိခဲ့ပေမဲ့ကောင်းမွန်တဲ့ရလမရသေးဘူးလို့ SSPB ကပြောပါတယ်။ RCS နဲ့ TNL တပ်ဖွဲ့တွေကတော့တကြိမ်သာတွေ့ဆုံဆွေးနွေးခဲ့ဘူးပြီးကောင်းမွန်တဲ့အဖြေရလမထွက်ခဲ့တယ်လို့ဒီကနေ့အထိထပ်မံဆွေးနွေးနိုင်တာမရှိဘဲတိုက်ပွဲတွေဆက်ဖြစ်နေတာဖြစ်ပါတယ်။ကျွန်တော်ကတော့ကိုကြည့်ပါဒီသတင်းတွေကိုဝါရှင်တန်ဒီစီကနေစူးစိတင်ပြခဲ့တာဖြစ်ပါတယ်ခင်ဗျာ။